โอเคมิงลาပါ Solin Page နေမှာပြန်နေသူဆိုလိုက်ပါတယ်ကျွန်တော်ကတော့ Solin ဖြစ်ပါတယ် YU ရဲ့ Founder and CEO ဖြစ်ပါတယ်ကျွန်တော်ဒီနေ့ចောင်းသားចောင်းတွေကိုဒီ whiteboard တွေကိုအသုံးပြုပြီးတော့เนาะကျွန်တော် contribute လုပ်ပါအောင်ဖြစ်ပါတယ်ကျွန်တော်ဒီနေ့ share လုပ်ချင်တဲ့အကြောင်းအရာကဘာလဲဆိုလို့ရှိရင် What is internet working เนาะ internet working ဆိုတာဘာလဲဆိုတာဒီကျွန်တော်ပြောပြပေးပါမယ်เนาะဒါဒီနေ့ networking ပေါ့เนาะ computer ID networking ကိုလိုက်တဲ့ចောင်းသားចောင်းတွေเนาะအခြေခံအစပိုင်းပါဒါ internet working ဆိုတော့ဘာမှမသိကြဘူးသူများပြောတာကြားဘူးရပါတော့သူတို့ညာလည်းတိကျမသိကြဘူးเนาะအဲ့တော့ဒီ internet working ကိုလိုက်ပြီးသွားတဲ့သူတွေတော့မှခါကြံကြရင်ဥပမာဆိုကြပါဆို internet working ဆိုတာဘာပြောမှတိကျမသိကြဘူးလည်းရှိတယ်เนาะဟိုတခါကျအချို့စစ်စစ်နေအောင်အောင်ပြီးသွားပြီးသူတို့ညာလည်းဘာမှမသိကြဘူးလည်းရှိတယ်အဲ့တော့ဒါကြောင့်လို့ကျွန်တော်ဒါလေးကိုတိကျရှင်းပြပြချင်ပါတယ်ဟုတ်ပါပြီဒါဆိုရင်ကျွန်တော်ကြည့်လိုက်အောင်เนาะအဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော် switch ပေါ့เนาะအာ yes switch နော်ဒီကြပါပါအဲ့ဒီမှာကွန်ပျူတာကြီးကျွန်တော်ချိတ်ဆက်လိုက်တာနော်ဒါဆိုလို့ရှိရင်ကျွန်တော်ဘာဖြစ်သွားပြီလဲဆိုရင် network တစ်ခုဖြစ်သွားပြီနော် network တစ်ခုဖြစ်သွားပြီကျွန်တော်တော့ဘာလို့ခေါ်လဲဆိုရင် LAN လို့လည်းခေါ်တယ် local area network ပေါ့ okay ပေါ့ပါပြီဆိုတော့အဲ့ဒီဒီ network လေးကိုနော်ဒီတိုင်းမထားဘူးကျွန်တော်ဘာလို့လဲဆိုလို့ရှိရင်နောက်ထပ် switch တစ်ခုပေါ့နော်တော့ဒါ switch တစ်ခုရှိမယ်။အဲ့တော့ဒါက switch 1လို့သဘောထားလိုက်။ဒါ switch 2လို့သဘောထားလိုက်။ဆိုတော့ဒီပါလဲ။အခုမြန်မာရေးရှိ။ဆိုတော့ဒါလဲ another network တစ်ခု။နော်။ဒါလေးကိုကျွန်တော်တို့က LAN A လို့သဘောထားမယ်။နော်။ဒါလေးကိုကျွန်တော်LAN B လို့သဘောထားမယ်။ဆိုပြီး LAN A နဲ့ LAN B နဲ့ဆိုပြီးရှိတယ်။နော်။ကောင်းပါပြီ။ဆိုတော့ဒါလေးကတနေရာမှာရှိမယ်။နော်။တနေရာမှာရှိမှထားပါတော့ဒါကကိုမဆိုကြပါဘူးရန်ကြီးမှာရှိမှဆိုကြပါဘူးเนาะ။ဘာလေးကဘာရှိလဲဆိုလို့ရှိရင်ပန်းစိုးလာမှာရှိမှเนาะ။ဒါလေးရန်ကြီးမှာရှိနေတော့လေ။ဒါလေးကပန်းစိုးလာမှာရှိနေတော့လေ။เนาะ။ကောင်းပြီအဲ့ဒါလေးကျွန်တော်ဒီမှာဘာလေးနဲ့ချိန်လိုက်မယ်ဆိုရင် router လေးတစ်လုံးနဲ့ချိန်လိုက်မယ် R1 ။ဒါက router ဟုတ်ပြီနော်။အပြည့်ဒီမှာနောက်တဲ့ router လေးတစ်ခုနဲ့ချိန်မယ် R2 ။ဟုတ်ပါ2ပေါ့နော်။ဒီအဒီမှာ CS switch point နဲ့ဒီ router 2ကိုကျွန်တော်ချိန်လိုက်တာ။အဲဆိုလို့ရှိရင်နော်ဒါပါတော့ဒါက LAN A ဒါက LAN B နော် LAN A နဲ့ LAN B ကိုကျွန်တော်ဘာနဲ့ချိန်ထားလဲ router နဲ့ချိန်ထားတယ်နော်။အော်ဒီ router 1ကရန်ကုန်မှာရှိတယ်။ဒါပါတော့ဒီ router 2ကနော်အဲဆိုတာမှာရှိတယ်။အဲသူတို့ကအဲ့ဒီချိန်ထားတာတော့မဟုတ်ဘူး။ဒီမှာတော့ပုံမှာတော့အဲ့ဒီချိန်ထားသူဖြစ်နေတာပေါ့နော်။အဲ့တော့ဒါတော့ရှင်းအောင်ဆွဲပြတော့။အဲ့ဒါလေးကငငယ်မှာရှိရဲ။ဒါလေးကတော့ပါဆိုလာမှာရှိရဲ။ဟောပြီ။ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုလို့ရှိရင်ဒီလန်တစ်ခုဟာချိတ်ဆက်သွားပြီ။နော်။ဒီလန်တစ်ခုဟာချိတ်ဆက်သွားပြီဖြစ်ပါတယ်။ငငယ်လန်နဲ့ပါဆိုလာလန်ကြီးချိတ်ဆက်သွားပြီဖြစ်ပါတယ်။ဘယ်သူကြောင့်ချိတ်သွားလဲဆိုရင်ရောက်တာကြောင့်ချိတ်သွား။ဆိုတော့ဒါလေးကပါလေရောက်တာ။ဟမ်ဒါတော့ဒါ။ဟောပြီ။အဲ့တော့ router ကြီးကဘာလို့ပြီးသလဲဆိုတော့ဒီလိုလိုတယ်။ဒါဒီမှာတော့ဒါတည်ထားပြီးသားလေးယူစားပြီးတော့ဒါရှင်းပြရဖြစ်ပါလေ။အဲ့တော့ router ဆိုတာကတော့မတူညီတဲ့ network တွေကိုချိတ်ဆက်ပေးတယ်။နော်။အဲ့ဥပမာဆိုကြပါလို့ရန်ကင်းကဥပမာနော်တန်းတော့ 0.0.0 ဆိုတဲ့ network မှာရှိတယ်။နော်။ပါဆိုတာကတော့ 20.0.0.0 network မှာရှိတယ်။ဒါဆိုရင်ဒီဟာကြည့်လိုက်အောင်နော်။ဒါကတန်းဒါက20။ဒီက network မတူဘူး။ဒါမှတော့ဒီဂျာထဲမှာရှိတဲ့ network ကဥပမာ 30.0.0.0 ဖြစ်တယ်။အဲ့တော့ဒီဘက်အချမ်းဒီ10 network ဖြစ်တယ်။ဒီဘက်အချမ်းဒီ20 network ဖြစ်တယ်။ဒီဂျာထဲမှာ30 network ဖြစ်တယ်။အဲ့တော့ network တွေမတူကြအောင်နော်။ network တွေမတူကြအောင်အဲ့လိုမတူညီတဲ့ network တွေကိုဘယ်သူကချိတ်ဆက်ပြီးလဲဆိုရင် router တွေကချိတ်ဆက်ပြီးတာနော်။ကောင်းပါပြီ။ sorry ။ကောင်းပြီအဲ့တော့ပထမတော့ကျွန်တော်ဒီမှာ LAN တစ်ခုပဲရှိရဲ network တစ်ခုပဲရှိရဲ။နောက်ဒီမှာလည်း network တစ်ခုပဲရှိရဲ။ဒီတစ်ခုကိုချိတ်ဆက်ပြီးလိုက်နော်ဒါဆိုဘာဖြစ်သွားပြီလဲဒါဆိုရင် internet working ဖြစ်သွားပြီနော် internet working internet working ဆိုရင်အဓိပ္ပာယ်ပါလဲ network တွေကိုအချင်းချင်းအပြန်ပြန်အလှန်လှန်ချိတ်ဆက်ထားတယ်ဆိုတော့ကျွန်တော်ကဘာလို့ခေါ်လဲ internet working ကိုခေါ်တယ်နော် internet working ဆိုဒီမှာ network တွေကိုအချင်းချင်းအပြန်ပြန်အလှန်လှန်ချိတ်ဆက်ထားရင်ဒါကိုဘာလို့ခေါ်လဲ internet working ကိုခေါ်တယ်ဒါကကျွန်တော် term ဆီကိုသင်ပြီးတယ်ကျွန်တော်စာသင်ပြန်ပြောဒီတစ်ခါမှာinterview တွေပါတော့ဘယ်သူက definition တော့မပြီးတော့ဒါပေမဲ့ဟို definition ဆိုတဲ့ဒီတွေက
ကျွန်တော်ဆိုလိုချင်တဲ့အရေးကဥပမာဆိုရင်ရောက်တာဆိုဒီမှာပဲကြီးပေါ့နော်ဆိုတော့အဲ့ဒါမျိုးမပြီးဒါပေမဲ့ရောက်တာပါလို့ပြီးတယ်ဒါပြီးတော့ဘူးမူတာပြန်တည်ထားမှာ switch ဆိုဒီမှာပဲကြီးဆိုတာမျိုးမပြီးတော့ switch ပါလို့ပြီးတယ်ဒါတော့တည်ထားလို့ပဲအဲ့တော့ internal key အဓိပ္ပာယ်ကိုရှင်းပြပါလို့ interview မှာမေးချင်ပါမျိုးဒါပေမဲ့ main internal key ထုတ်တက်လာလို့ main internal key ကိုတည်လာဆိုတော့ဒါကတော့ basic knowledge ပေါ့နော်ဒီ term စီးတွေရဲ့အခြေခံ knowledge တော့ကတော့တည်ထားတယ် definition ကိုချခိုင်းတာပေါ့ဒါလေးတော့အဲ့ဒီကိုပြတ်ကတူတော့တော့တော့ definition ပြန်သင်တဲ့အချိန်မှာဒါ definition ပြန်ထားမှုအခု terms and terminology ရဲ့ဒီအဓိပ္ပာယ်ကိုတော့နားလည်ဖို့လိုအပ်တယ်เนาะအဲ့တော့ကောင်းပါပြီအဲ့ကျွန်တော်တို့ဒီကနေ့ခေတ်မှာ internet ဆိုတာရှိတယ်เนาะ internet ဆိုတာရှိတယ်အဲ့တော့ internet ဆိုတဲ့အခေါ်ပေါ်ဒီ internet working ကဆင်းလာတာပဲเนาะ internet working ကတော့ကျွန်တော်တို့ဒါအပြည့်ဆုံးခေါ်တာပေါ့เนาะဟို technical terms ပေါ့ internet working ဆိုတော့ internet ဆိုတာဒီအရက်ထဲမှာပြည်သူလူထုကခေါ်တာ internet လို့ခေါ်တာနော်ဆိုတော့ internet ဆိုတာဒီ network တွေကိုအချင်းချင်းအပြန်ပြန်အလန်အလန်ချိတ်ဆက်တော့ဘာလို့ခေါ်လဲဆိုရင် internet working လို့ခေါ်တယ်ဒါလည်းနော်ဒါဆိုဒီမှာကြည့်အောင်နော်ဒီမှာဒီ router ရဲ့ another interface ပါနော်နောက်ထပ် LAN တစ်ခုထပ်ခွဲလို့ရနော်ဒီ router ရဲ့ another interface ဆိုနောက်ထပ် LAN တစ်ခုထပ်ခွဲလို့ရဒါဆိုလို့ရှိရင်ဒီမှာ LAN တွေက၄ခုဖြစ်သွားတယ်ထပ်ဒီ LAN ၄ခုဟာဘာဖြစ်လဲဆိုရင်အချင်းချင်းinternet working ဖြစ်တယ်ဆက်ဆက်ပြီးတော့ဒီ network ကလည်းဒီ network သွားမယ်ဒီ network ကလည်းဒီ network သွားမယ်ဒီ network ကလည်းဒီ network သွားမယ်ဒါပါလို့လည်းဆိုရင် interlink ဖြစ်ပြအောင်ဥပမာကျွန်တော်တို့ဒီရန်ကုန်ထဲမှာရှိတဲ့ LAN တွေကအချင်းချင်း interlink ဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ဟလာရန်ကင်းကနေမှာ password လမ်းသွားလို့ရရန်ကင်းကနေမှာကန်တော်လေးသွားလို့ရဒီသဘောပဲဟုတ်ပြီလားအဲ့တော့ကမ္ဘာမှာအဲ့လိုမျိုး network တွေအများကြီးရှိတယ်အဲ့ network တွေဘာလို့ပြီးလာလဲဆိုလို့ရှိရင်ချိတ်ဆက်ပြီးလိုက်တဲ့အချိန်မှာဘာဖြစ်လာလဲ internet ဆိုတာဖြစ်လာတယ်နော် internet ဆိုတာ internet ဆိုတာအကြီးပဲဒီကမ္ဘာလုံးချိတ်ဆက်တဲ့ network ကြီးဆိုတာတကယ်တမ်းပြောမယ်ဆိုရင်အဲ့ network ကြီးတခုလည်းဖြစ်နေအောင် network ကြီးအများကြီးရှိတယ်အဲ့ network ကြီးအများကြီးကိုအချင်းချင်းအပြန်ပြန်အလန်လန်ချိတ်ဆက်ပေးလိုက်တာကိုဘာလို့ခေါ်ရလဲဆိုရင် internet working လို့ခေါ်တာနော် internet working ဆိုတာ network ကြီးကိုပြန်ပြန်လန်ချိတ်ဆက်တာလေဒါကိုပဲဘာလို့ခေါ်လဲဆိုရင်ဖြတ်ပြီးတော့ internet လို့ခေါ်ကြအဲ့တော့ဒီ ID network ကိုလိုက်ချင်တဲ့အကြောင်းသားတွေကနော်ဆက်စပ်ရင်ဘာလို့ဆို A+ ဆို SNG ကိုစသဖြင့်တက်ကြတာနော်ကျွန်တော်တို့ WiFi မှာဆိုရင် SND လို့ခေါ်တယ်အဲ့တော့ဒီပြီးတဲ့ခါကျတော့ AND ပေါ့ Advanced Network Engineer စသဖြင့် Network Engineer ဘက်ကိုဟိုဆက်လိုက်မယ်ဆိုပြီး AND စသဖြင့်တက်ကြတော့เนาะပြီးလို့ရှိရင် CCND တက်မယ်စသဖြင့်ပြောကြတယ် CCND တက်မယ်သို့မဟုတ် Linux တက်မယ်လို့ပြောကြတယ်အဲ့တော့ Linux ဘက်သွားတယ်ဟလာဒါကို Microsoft Server လို့ပြောဘက်တွေသွားတယ်ဆိုတာဒီ Server ဘက်ကိုလိုက်တာเนาะ Server ဘက်ကိုလိုက်တာ CCND ဘက်ကိုလိုက်တယ်ဆိုတာဘာလဲဆိုရင် Internet Networking ကိုလိုက်တာအချို့အိုင်းနကုတ်တက်စီလို့ထင်နေသူတွေရှိတယ်။ဒါလူသားတော့မဆိုလို့ဟုတ်တော့ကျွန်တော်ခုတင်ပေးတဲ့အကြောင်းအရာ very basic ။ဘာလို့ very basic ကိုကျွန်တော်ပြန်တင်နေလဲဆိုတော့လူတယောက်ကလမ်းလျှောက်တက်ဖို့နည်းနည်းခက်တာလေ။လမ်းလျှောက်တက်ပြီးသွားလို့ရှိရင်သူ့ကိုဆက်သွားလို့ရတယ်။အဲ့တော့ကျွန်တော်တို့ကအရန်အစိမ့်မြည်ကြီးတင်ပေးဖို့လည်းလိုအပ်တယ်လို့နော်။ကျွန်တော်တို့အခြေခံအစလေးတင်ပေးဖို့လည်းလိုအပ်တယ်။ဒါပေမဲ့ဘာဖြစ်လဲဆိုတော့အခြေခံအစလေးကဘာဖြစ်လဲပို့လိုအပ်တယ်။ပို့ပြီးတော့အခြေခံတက်ကြတဲ့တိဖို့လိုအပ်တယ်။စနစ်တကျတိဖို့လိုတယ်။ဒါမှစနစ်တကျလွတ်တက်သွားတော့သူကနောက်ပိုင်းသူ့ဘက်ကိုဆက်ပြီးလုတ်တက်သွားမှာနော်။နောက်တစ်ဖြည်းဖြည်းနဲ့ဘာဖြစ်သွားလဲဆိုကျွန်တော်တပည့်တွေအားလုံးဒီဘာဖြစ်လဲကျွန်တော်တက်ပို့ပြီးတော်သွားမယ်ကျွန်တော်တက်ပို့ပြီးတော့တာသွားမယ်။ဘာလို့လဲဆိုတော့ခါတော့သူတို့ကဒါသူတို့ရဲ့ KV ကဆက်လွတ်သွားလို့ရတယ်နော်။ဒါမှလည်းကျွန်တော်တို့ဘာဖြစ်လဲဆိုတိုင်းပြည်တစ်ခုကထုံသွားတာ။အဲ့အမြဲတမ်းဆရာတော်နေမယ်ဆိုရင်အဓိပ္ပာယ်မရှိဘူး။ဆရာတော်ကအမြဲတမ်းတော်နေဆိုတာမဖြစ်နိုင်ဘူး။နော်အဲ့ဒီဒီတပည့်ကဆရာတဲ့လက်ဆောင်ထပ်ဒီမှာကျွန်တော်တို့ကဒါလည်းမခုံးကြောင်းတောင်ဆက်ယူတော့ဒါကြောင့်ဆရာတယောက်ကတပည့်တဲ့အမြဲတမ်းတည်ရဆိုတာမျိုးကျွန်တော်ပြောတော့မှာမပြီးအဲ့တော့ကျွန်တော်ဘာလို့လဲဆိုရင်ဒီအခြေခံ basic တွေကိုနော်မတည်သေးဘူးကျွန်တော်ပြန် share လုပ်ထားပြီးတယ်နော်သူတို့ဒါတည်သွားပြီးဆိုရင်တဖြည်းဖြည်းနဲ့ညာသွားတယ်အခုကျွန်တော်ဘာတည်သေးတယ်ခုနပြောဆိုတချို့မတည်ကြအောင်တည်ရတယ်လည်းတည်တည်ရတူတယ်ကဘာမှမခက် very easy ပေါ့နော်အဲ့တော့ CCN နေနဲ့ internet working မတူဘူးလားတူတယ်လားတချို့ကလည်းမျိုးဖြစ်အဲ့ CCN ဆိုတော့certificate ရဲ့ title ကြီးเนาะ certificate title Cisco ကပြရဲ့ certificate title ဖြစ်တယ်။နောက်တော့အဲ့ CCNA certificate ကိုအောင်ပြဖို့အတွက်ကျွန်တော်တို့ကသူ့မှာသတ်မှတ်ပြီးသားတင်ရိုးတွေရှိတယ်เนาะ Cisco သတ်မှတ်တာတင်ရိုးတွေရှိအဲ့ဒါတွေကျွန်တော်တို့ကဒီမှာပြန်တင်ကြပြန်တင်ပြီးတော့ဆောင်ရွက်ဖြည့်ရဲ့ CCNA certificate ရအဲ့တော့ CCNA certificate ကိုဖြည့်မယ်လို့ CCNA တင်တယ်ဆိုတော့တကယ်တမ်းပြောမယ်ဆို internet working ကိုတင်ထားတယ်เนาะ internet working ကိုတင်ထားတာတော့ကြည့်ရတယ်အဲ့တော့ဒါ internet working အတိတ်ကိုကျွန်တော်ရှင်းပြပြီခေါင်းပါပြီကြည့်ရှုအားပေးကြတဲ့သူအားလုံးကိုကျေးဇူးတင်ရှိပါတယ်။ Why are you လဲလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်။သင်တန်းတွေနဲ့ပတ်သက်ပြီးတော့စုံစမ်းနေတယ်ဆိုလို့ရှိရင်ပေါ်ပြလာတဲ့ဖုန်းနံပါတ်တွေအနေမှာဆက်သွယ်စုံစမ်းလို့ရတယ်လို့ Facebook တွေ Gmail တွေအနေမှာလည်းဆက်သွယ်စုံစမ်းလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။